Ada aku yang bicara beli, memang kau ni mengapa? Lihat. Hello, hello, sebarikah dikuang. Ini dari jenis diskon dah yang pilih di sini kan? Cusa, cusa lagi barai, no, jenar. Macam mana suruh dia? Oh, di dunia apa yang cium? Pasar apa yang cium? Okay, okay. Ayo. Hello. Ayo, yuk cek suruh lah, lah. Ini macam ada lama. Hello. Eh? Aduh, siapa pun saya nak, kena aduan. Nampu yang orang datang, yuk mereka. Amma kau. Lebih lebih gue, lebih. Apa saja? Yuk media, yuk. Yuk media, saja. No jangan berama boyan. Nai wah itu boyan. ไม่ใช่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 ไ
ตาตาอีตาตาอีนี่เลยมาอยู่รอดเลยมาอยู่รอดเลยตัวซ้อนนะนี่จะเจ็ดนี่โดนไม่มีไม่ได้เฮ้ยเจสุว่าโอเคพ่อเนี่ยไปเลยเปียวป่าวเนี่ยพ่อเนี่ยไปอ่ะဘုန်းနဘမဇက်တွေ့ပါနဲ့လို့အကောက်ပဲဆက်တွေ့လိုက်ပါစကိုင်းစကိုင်းအကောက်ဆက်တွေ့လိုက်ရှေ့ကတော့ဖဲတဲ့ဆဲဆဲကန်တိကျင်လို့လာတဲ့ဖဲမှလာတဲ့ဟုတ်ပါကင်ဆေးရဟာလမ်းမရမစင်းမနဲ့ဥမာပက်ဟိုနောက်လဲဟောဆန်သူရကြောင်းလို့လာပါချီယူမလဲဘယ်စားတော့မပြန်တော့ဟုတ်ဟာဆရာမင်းတို့အကြီးတို့စာပေစာထိုးရမှာပြတယ်ဗျာနော်ဘုရားရအောင်ရတယ်ထူရပြီပိုက်တိုးသွားခဲ့တယ်ဗျာနော်မကတော့လက်အော်ဆာဗစ်ချိန်ပါဗျာလူချင်းနေကြလားပါဆိုင်ခွန်တက်ပါတားလိုက်မိကြလားပါညနေမှာဖုံးစမယ်အတားကြီးဆာဗစ်ပါထူရပြီအတင်နာပေးတဲ့ဈီကွက်ကောင်းတယ်ဗျာနော်မကတော့လက်အော်ဆာဗစ်ချိန်ပါဗျာဒီဘာဒါလေးဆက်လာပြီနော်အေးညီလေးကဘလူထိုးတာပြီမတင်တာပြီတဲ့တတားကြီးကောင်းတယ်ဗျာနော်တက်ချင်းမှာတော့နော်ကျွန်တော်တတားကြီးရဲ့တက်ချင်းပူပြီးအားပါတယ်လို့ပြောမှာနော်အမျိုးဝဲမင်္ဂလာပါဒါလိုက်ရှယ်လေးနဲ့လည်းကူညီပေးကြပါဗျာထိုးတာပြီကဘလူမာတာပြီဈီကွက်ဘတ်ထားတယ်ဗျာပါတော့ကြလားပြမပွဲဘူးနိုင်လဲတဲ့ကက်ကြီးတို့နိုင်ပါဗျာနော်တအားကောင်းနေလားလို့မေးပြောင်းအဲ့လိုမေးဖို့သူတို့ level ရအဲ့လောက်မရှိသေးလို့မေးပြတော့နော်ဘောလီဘေးမင်္ဂလာပါအပွဲကက်ကြီးတို့နိုင်တယ်ဗျာထိုးတော့ပြီတို့လေးကောင်းတဲ့ခုပြီးမတင်တာပြတဲ့တသားကြီးကောင်းတဲ့ရှေ့ပတ်ထားတဲ့ကောင်းတယ်ဗျာနော်မကတော့ကက်ကြီးတို့ဘကနော်ကျွန်တော်တို့ဇတ်တင်ပြီးတော့တမတ်ဇတ်တင်ရရှိပါပြီမကတော့1 lap ပါဗျာနော်လဲလို့ပြောလိုက်ယူမလာယူမလာယူမယ်တဲ့ရပြီတောင်းဟုတ်ကဲ့ဘေးကြီးတွေရလဲနော်ကျွန်တော်တို့ဘလူပြန်နေပြီဗျာနော်ဟာ9000ပြလိုက်9000ပြလိုက်နော်ကျွန်တော်တို့ဘေးကြီးခဏဆွဲဖို့အတွက်9မိနစ်လောက်မီးလေးပိတ်ပေးပါဦးဗျာနော်လဲဘူးအာအမေမေကျော်နော်နတ်ကတော်ကြီးမင်္ဂလာပါလို့နော်အဲနတ်အမေမေကျော်ရေနော်အမရဲ့နတ်ကတော်လောက်လာတဲ့တက်တန်းနဲ့ဒီပါစားပွဲမှာဘယ်သူနိုင်မှာဘယ်သူရှုံးမှာဆိုတာလေးမှန်ပေးပါဦးဒီနေ့အားဖုံးဆက်လာပြီမြင်လို့ကိုပကင်လေးသုံးကောင်တော့ရောက်နေတာလားတဲ့လိုင်းမလွင့်ပဲနဲ့ဟုတ်တယ်ညီလေးနော်လေးသုံးကောင်နဲ့အဖိုင်းနဲ့တွဲသုံးလို့ဆိုချင်းရေနော်မုံဆွဲဘုံကျဲလို့ရတယ်အမေသူမင်္ဂလာပါသပ္ပိုင်မင်္ဂလာပါချစ်စမ်းမမင်္ဂလာပါမင်္ဂလာပါဗျာကိုရောက်ခဲ့မင်္ဂလာပါကိုဘောလေးမင်္ဂလာပါအဲ့တော့ဗီဂျီဆွဲတဲ့ချေဟုတ်လို့နားကျွန်တော်တို့ကစားသမားတွေနားယူနေတဲ့ချိန်ဆိုတော့ဗီဂျီရတဲ့ကျွန်တော်တို့လူပြန်နေပါပြီအာဒီလိုက်ကိုဝင်ရောက်ကြည့်စုနေတဲ့နဂရော်ပြတဲ့ကိုမမကျော်
ဒီပါဇာပွဲမှာဘယ်သူနိုင်မယ်ဘယ်သူရှောင်းမယ်ဆိုတာမမ်းပေးပါဘူးเนาะအမကတော့ညာကကြီးတို့ဘက်ကဓမ္မကိုစတင်ရရှိပြီးတော့1 less ဆိုတဲ့နေရာမှာကျွန်တော်တို့ဝေးကြီးဆွဲနေတာဖြစ်တယ်ဗျာเนาะဟုတ်ကဲ့3000ပြေးလိုက်ပါတယ်เนาะတာကြီးဘက်ကရလာကိုမျိုးတဲ့ဟုတ်ဟိုနေတာကြီးဘက်ရအောင်မလားခဏလေးစောက်ပေးပါပြန်ပြောပေးမယ်စကိုင်းစကိုင်းရကောက်သွားပါကြည်လေနော်ဘေးကြီးကသွေးမအေးပဲနဲ့ဘေးကြီးလွတ်ကျင်နေဆိုလို့ကြည်စကိုင်းကောက်သွားပါကရုံးလေးမမကျော်ရေးမကျော်ဝိုင်းကျွန်တော်မဖတ်တော့ဘူးနော်ရေးရမင်္ဂလာပါမြမင်းအောင်မင်္ဂလာပါရိုးရိုးမင်္ဂလာပါကိုကြီးအဲ့ဒါလေးပင်လေးထောက်ပေးပါလို့နော်စာပို့ထားတယ်တဲ့စကိုင်းစကိုင်းအကောင်မှာပို့ထားတဲ့စာတွေကိုနော်ကျွန်တော်တို့မာမီပကင်ရိုက်ရှာနေပါတယ်အဲဟိန်းချက်တို့လည်းပို့တယ်ဒီကျေယူချင်လို့စိုက်ပေးအောင်အစတီးတယ်နော်အဲဤပဲရမယ်လို့ညီတွေနော်ဘေးကြီးရတော့စိုက်ပေးဖို့တော့မသိဘူးငါ့ကြောင့်ပဲလေးမင်္ဂလာပါမေတ္တာမင်္ဂလာပါဗျဘယ်ရကြိုက်လဲတဲ့ကျွန်တော်ဘယ်ရမှမကြိုက်ဘူးလို့နော်ကျွန်တော်အလဲမှာပဲရက်ပြီးတော့လိုက်လွှင့်နေပါတယ်ပါဇာပွဲရတော့လက်တုံးကမကြိုက်ဘူးကိုရေးတဲ့တောင်ကြပန်းနဲ့တောင်ကြပန်းနဲ့အဖိုင်နဲ့တွဲသုံးပါနော်ဒုက္ခမင်္ဂလာပါကိုကိုလေးမင်္ဂလာပါဗျညီကိုလေးကျေးဇူးပြုပြီးတော့လမ်းရှယ်လေးနဲ့ဝင်ကြီးပေးပါအောင်ဗျာနော်ဒါကတော့ကျွန်တော်တို့ဘေးကြီးဆွဲနေလို့ပါလို့နော်မင်္ဂလာပါအဖအားကြီးနဲ့လို့စကိုင်းစကိုင်းအကောက်ဘလို့သွားရတာလဲတဲ့နော်စကိုင်းကန်ကောက်သွားရင်တော့ညီလေးထမိန်ချုံပြီးသွားရပါတယ်လို့နားနဲ့သွားဘုပ္ပကြီးစီကမရဘူးနော်ဒီတကယ်တကယ်သူများတွေငွေကြီးနဲ့ဝဲတွေအရင်ကြီးလောက်နေတဲ့အချိန်မှာနော်စောက်ခွက်ပြောင်းတော့မှန်းလေဝယ်မမှန်းပါနဲ့လို့နော်ချမ်းလေးနော်ချမ်းလေးတယောက်တည်းပြောရပါချမ်းတဲ့ညီကိုတွေကိုလေးစားပါတယ်ကကြီးပထမပွဲနိုင်တယ်လားကွီမီဟောပါတယ်ဗျာနော်ပထမပွဲနိုင်ပါတယ်ဗျာရဲနောင်မင်္ဂလာပါကိုလေးမင်္ဂလာပါဗျဘေးဆွဲပေးပါတဲ့ဘေးဆွဲပေးအကိုရေစကိုင်းစကိုင်းအကောက်သွားလိုက်နော်ကျွန်တော်ကဘေးဆွဲမရဘူးပစုံတောက်ကွေးတို့ပါတို့ပဲရတာအောင်ဇာလေးမင်္ဂလာပါဘာပြင်းသူ့ပြတာဒါကလူမေးတယ်ဟုတ်ကဲ့ကုသလို့ကြီးဝမ်းလန်းနဲ့ပြန်လဲစတင်တော့မယ်ဗျာနော်ကကြီတို့စားပေးပဲဖြစ်မယ်ဗျကကြီတို့စားပေးပါဝမ်းလန်းပဲရှိတယ်မကတော့ဝမ်းလန်းမှာနော်ကကြီရဲ့စားပေးဘလို့ရန်ထွက်လာမလို့ဆိုစောက်စားကြည့်ရှုရမှာဗျ။နှာတော်ပါပါ။ဟိုဒါပြီ။ကရုံးလေး။အရင်စလစ်ပို့လာမင်းတော်။ကောင်းတယ်ဗျာနော်တသားကြီး။ဆက်ပေးဝါစတီကြော်ရင်ပေးမယ်လေ။ဖင်လာလာချသွားလိုက်လို့နော်ညီလေးနော်။ကက်ကြီးဒုံဒုံနဲ့ဟုတ်ကဲ့ပါ။ပတ်ဝဲကြည့်နေလိုင်းပြသွားတယ်တော့ဟုတ်ကဲ့ပါကိုကြီး။လိုင်းပြသွားလို့ကျလို့ရှိရင် www.skyballinskyn ကိုဝင်ရိုက်ရှာလိုက်ပါ။တဒါရေးစပစ်တွေဝါရတော့ကြောင့်ဝမ်းလက်စပစ်ချိန်ပါပဲဗျာနော်ကက်ကြီးတို့စပစ်ပါဗျာနော်အဲ့ကောင်တွေပါကြီးကြပြည့်ကူညူတဲ့ဟုတ်ကဲ့ပါလို့ကက်ကြီးထိုးတာပြီကက်ကြီးစပစ်တစ်လုံးထမ်းမှန်ပေါ့ပြီးတော့မှတ်ကတော့နော်ကျွန်တော်တို့အထူးပြမဲ့ဒူးလက်ကိုရောက်ရှိဝဲပြီဗျာနော်ကျွန်တော်တို့ကက်ကြီးစပစ်ကရုံးလေးစီမံထမ်းမှန်ပြီးတော့တစ်လုံးပါဝါရတော့ကြောင့်ဒူးလက်ပါဗျာဒီရောနဲ့အလုံးထွက်ကလက်ကကြီးပဲလိုက်ဆွဲဆွဲတယ်ဒီရောနဲ့နယူတန်မင်္ဂလာပါဥမလေးဟုတ်တယ်ကက်ကြီးစားပစ်ပါဗျာနော်ဟုတ်ကဲ့ပါကိုကြီးကက်ကြီးထိုးတာပြီကရိုးလေးကောင်းနဲ့ခုတာနဲ့တင်တာပေးပြီတတကြီးဖိုက်ထူဝါခဲ့တယ်ဗျာနော်တကယ်အပ်ပါတဲ့ခွားနဲ့မန်ကန်ဆွဲချပေးမယ်လေဖိုက်ထူဝါခဲ့တဲ့အတွက်ကြောင့်နော်ကျွန်တော်တို့ကကြီးတို့ဘက်ကတတိဆိုရရမကိုပိုင်ဆိုင်ဝါပြီဖြစ်ပါတယ်ဗျာနော်ကကြီးထိုးလာပြီပိုက်တိုးတယ်ဗျာနော်အမကတော့လက်တတိပါဗျာနော်နန်းဦးမင်္ဂလာပါဝင်းမောင်မင်္ဂလာပါဗျာနော်ဟုတ်ကဲ့ဒီပွဲတွေကိုသိမေးပဲဘေးဆွဲခြင်းလည်းဆိုလို့ရှိရင်တော့စကိုင်းစကိုင်းအကောက်ကိုလျှော့ပါအတားရဲ့စပစ်ဝေးဝါတဲ့အတွက်ကြောင့်ကျွန်တော်တို့တတိလက်စပစ်ချင်းပါဗျာနော်။ဒါရဗလင်ကငားရတာလားတဲ့နော်။ဒါတော့ international time ဟုတ်လို့နော်ဘယ်သူမှစုပေါ်တော့လို့ရပါတယ်။
ဥစ္စာနေတာ68မှတ်ခဲလားလို့ကိုမျိုးတဲ့68မှတ်ခဲမဟုတ်ပါဘူးရေ109မှတ်ခဲမှာဘာကြီးခတ်တာလဲအဘတဲ့အမျိုးတွေပေးကြီးခတ်တာပါလို့စိတ်ဟောမှာတယ်ဗျာเนาะကျွန်တော်တို့ကကြီးရဲ့ထောက်ချင်းဟာအဲ့ကိုကြော်လာပြီးတော့ဒီတော့ခဲမှကြာရတော့ကြောင့်မကတော့ဒီလက်ပဲဖြစ်နေသေးတယ်ဗျာနော်ဆောစီသူမင်္ဂလာပါအဲ့ကလက်ပုတ္တလာရှိတယ်ဟုတ်ပါတယ် International Distro မရရင်မရတာရဆက်ရောကနော်ဒိုင်ချုပ်လက်ပုတ္တပဲဖြစ်ပါတယ်ဗျာနော်โอเคပါအထင်နဲ့မြင်လွဲသွားတာမှန်ဆုံးပဲဗျာเนาะထိုးတာပြီကတော်လေးခေါင်းနဲ့ခုပြီးတော့တင်ထားပေးတဲ့တတကြီးเนาะတင်ခြင်းအကြည်တောက်တွေတော့เนาะကျွန်တော်တို့တတကြီးရဲ့ဟောပါးတွေอ่ะเนาะဆက်ဆက်ဆက်ပဲเนาะပြောစရာမလိုပါဘူးလို့เนาะအပိုင်ဖြိုးမင်္ဂလာပါโอเคပါကပ်ဘလူးနိုင်မယ်တဲ့ဟုတ်တယ်ပထမဘွယ်ကကြီးနိုင်တာတယ်ဗျာခေါင်းမှာလဲဝမ်းလက်ဖြစ်သွားခဲ့ပြီဗျာเนาะကျွန်တော်တို့ဇီကွယ်ရဲ့တချင်းဘွဲတိုင်ုံတီဝါတော့တော့เนาะကျွန်တော်တို့13 service ချိန်ပါထိုးတာပြီကကြီးမတာပြတဲ့ဇီကွက်တစ်ချက်ဘွားတတိုင်းပြမိထားသေးတယ်ဒေတန်ကိုတီဝါတော့တော့ကျွန်တော်တို့31 service ချိန်ပါဗျာเนาะဘရုံးလေးကြောက်ပြောင်းနေတယ်တဲ့ဟုတ်ကဲ့ပါနောက်နေ့ကျမှကျွန်တော်ရေချိုးပြီးပို့ပေးလိုက်ပါမယ်เนาะဘုန်းဘက်ပို့တာဟုတ်တယ်ဟုတ်ကဲ့ဗျဘူရာဘီဒီပွဲရတော့เนาะကျွန်တော်တို့သူ့ကွင်းနှစ်ပွဲကိုကွင်းနှစ်ပွဲဖြစ်ပြီးတော့တနေ့ဦးနေနေကြရင်တော့ကျွန်တော်တို့ဒီလိုစစ်ဆောင်မှာဘာရောက်ကစားမှာဖြစ်ပါတယ်ဒီလိုစစ်ဆောင်ကွင်းနေကြရင်လည်းဝင်ရောက်ကြည့်ရှုအားပေးကြပါဦးလို့ဖိတ်ခေါ်ပါတယ်ဗျာเนาะဘူရာဘီကကြီးမတင်တာပြတဲ့ဇီကွတ်ကောင်းပါတယ်ဗျာเนาะမကတော့3 1 service ချိန်ပါအတားကြီးနဲ့ကရုံးလေးရဲ့အတွဲမမိဖြစ်နေတယ်တဲ့ဟုတ်တယ်ကိုကြီးနော်အဲတွဲကြလည်းတိတ်မရှိသေးဘူးဆိုတော့အဲနည်းနည်းလေးအနေငယ်လက်ချုပ်မှုတွေပြစ်ပြီးတော့အမားလေးပါသွားတဲ့တော့ပြမပွဲကရှုံးနေသွားခဲ့ရတယ်ဗျဘူတာပြီတတားကြီးကောင်းတဲ့ခုထားတယ်ကရုံးလေးမတင်တာပြတဲ့တတားကြီးကြီးစရာမလိုဘူးဗျာနော်ဘာမှနေဘူးဘုန်းတော်ကဘာကြီးနေလဲဟုတ်ဘာမှနေမှာဘုန်းတော်ကဘာကြီးနေလဲဟုတ်ဘကင်ရဲ့ဖုန်းနံပါတ်ရောနော်ကျွန်တော်တို့အော်ဒီမနမဝင်ရေးထားပေးပါမယ်ဟုတ်ကဲ့။ကောင်ကြပန်းလိတ်သုံးကောင်နဲ့တူအာဖိုက်တွေကိုမာကျင်နေတဲ့လူတွေ iPhone နဲ့ပတ်ဆက်သွယ်သွားလို့ရပါတယ်။တော်ဆိုးဦးပြင်းကြီးပဲလုံးလိုက်ပါ။ကကြီးကဘယ်တလားဝယ်လာတာလဲအားိုင်းနဲ့ဒီဝမ်းမထိုးတာပြီ။လောင်းပေါ်ရောက်သွားပြီတတားကြီး။အိုင်းတယ်လည်းကောင်းလာပဲတန်တက်ဘုရားမင်္ဂလာပါမကတော့13 service ချိန်ပါတတားကြီး service ပါဗျထိုးတာပြီရေပေါ်ပြုတ်သွားခဲ့တယ်ဗျာနော်အဲဒီနေ့ကတတားကြီးပုံမှန်ရကြလို့ကျေးစိတ်လဲငယ်လောနေတယ်လို့ကျွန်တော်တို့ထင်မြင်မိတယ်ဗျာနော်အပထမပွဲကတော့ကျွန်တော်တို့ကက်ကြီးတို့ဇီခွဲတို့နိုင်လာတယ်ဗျာနော်အဲပထမပွဲက final ပွဲပါအခုကတော့ဘာသာပွဲပါမှတ်ကြည့်ဓမ္မပွဲကကြီးနိုင်တာပါတယ်ဗျာနော်တသားဤကင်တက်တွေကောင်းနေတယ်ဟုတ်တယ်ဗျာနော်ငါတလုံးတုံးမှန်တော့တသားဤကင်တက်ချင်းတယ်နော်ကျွန်တော်တို့တိုင်ဖက်ပြီးတော့ဖမ်းလို့မရဘူးဗျာကကြီးဘူရာဘီရသေးတယ်ကျွန်တော်တို့ကကြီးရဲ့စာပေကိုကရုံးလေးနော်ဖမ်းတဲ့နေရာမှာနည်းငယ်လွဲချော်မှုဖြစ်သွားတော့ကြောင့်ဟာတတားကြီးလဲတချင်းမှာရဲရဲဝါခဲ့တဲ့ကြောင့်ပိုက်တူဝါခဲ့ပါတယ်ဗျာနော်ဟုတ်ကဲ့တော့မျိုးလွမ်းမဖိုးဝမ်းဖြစ်ဝါပြီဗျာနော်ဘလူးနဲ့လက်ကောင်နဲ့ပကင်းဟောပါအောင်နဲ့ခဏလေးပါလို့နော်တတားကြီးကောက်ကူတာပြီတတ်သားပြီမကတော့ဝမ်ဖိုးစားပစ်ချိန်ပါဗျာကိုတားလေးမင်္ဂလာပါအိုင်းနဲ့လို့နော်အိုင်းနဲ့ပြောပေးလိုက်မယ်ပြောပေးလိုက်မယ်မနေ့ပြန်မနေ့မိုးလေးမပြန်လာတော့တဲ့
သမကမနာမပြလာတော့တဲ့ခါနဲ့အကတော့147ချိန်ပါဗျာနော်အဲ့ကျင်းစင်ကျင်းသိမရနိုင်ဘူးနော်။ဘောင်းကမှအကြောင်းရှိတော့ဘူးအကြောင်း။ကြည်မတ်တယ်နော်။ဘောင်းနေပြန်နော်။ဒီကွ။ဒါကြည့်ပဲကူကြီးကလည်းအားကြီးတယ်လို့နော်။ဘွဲကတတားကြီးတို့တာမခင်လား။ဘူရာဘီ။ဒါပေတလုံးဇမန်ပေါက်ပြီးတော့ကျွန်တော်ကျိုင်းလုံးနဲ့ fight 1ကိုရောက်ရှိဝါပြီဗျာနော်။ fight နေဆိုရင်ကကြီးတို့ကကြည်တောက်ရှင်းတယ်ဟုတ်ကဲ့ပါဗျာနော်။မကတော့ fight 1မှာကကြီးစားပေးပါဗျာ။ဘူရာဘီ။ဘာလာသေးတယ်။ဟာဝါခဲ့ပြီဗျာနော်။ဒီကွာကောင်းတယ်ဗျာနော်။ကတော့ရဲ့တင်းကြီးပါဝါခဲ့တဲ့တော့အမတမထမှန်ပေးလိုက်ရပြီတော့ကျကျမစစ်ဝါကိုရောက်ရှိသွားပြီဗျာနော်ဝဲတွေကကြည်ကောင်းမဲ့ထင်တယ်ရထင်တယ်မြင်နေရတာနော်ကျွန်တော်တို့ဝဲချော်မှုပြပါရတယ်နော်ဒီလိုပွဲမျိုးတွေကိုအေဗီဇန်နာခံမှမယ်ဆိုရင်တော့နော်ကျွန်တော်တို့ဟောပါတယ်ကပ်ဘလူးကြီးရဲ့စပင်ဟောပါတယ်အသားကြီးကတော့လေးကိုကိုပကင်နဲ့သူ့လက်တဲပေးပါတဲ့။ Okay ပါကြည်လေနော်။အဲ့ဒီနေရာတဲပေးပြွားလို့လို့ချင်းရနော်။ဆောင်းပြားမှာတောင်းစားလို့ပဲရတော့မယ်လို့။ဟူလာပြမီ။အသားကြီးကောင်းတယ်ဗျာနော်။အဒီပွဲကကျွန်တော်တို့ကက်ကြီးရဲ့စာပေပုံပြီးလောက်တယ်လို့ပြောရမယ်နော်။ရထောက်အောင်မင်္ဂလာပါ။ဟိုတယောက်ကလုံးမစောတော့ဘူး။ဟိုမပလောက်လေ။ဝမ်းစစ်ပါဗျာနော်။အကတော့1စစ်ပါ online မင်္ဂလာပါထူရာဘီမတင်နေသေးတယ်ကောင်းနေပြန်နော်ကျွန်တော်တို့ W ရဲ့နော်ကျွန်တော်တို့စင်ထွက်သွားတဲ့လုံးတွေကိုလိုက်တင်ထားတဲ့လုံးတွေတကယ်ကြီးတောက်ရှင်းနေပြန်နော်တကယ်ကောင်းတဲ့ W ဆိုတဲ့နာမည်နဲ့လိုက်ဖက်ပါပြီတော့နော်တင်ချင်းနေတော့ထူပြီထူရာဘီရုံးလေးမတင်နေပြီတဲ့တတကြီးသူလိုက်တယ်မြန်မာခိုင်းပြီဟုတ်တယ်ဗျာเนาะကကြီဒီနေ့စာပစ်တွေကောင်းတယ်လို့เนาะဆယ်ဆယ်ထောက်တွေရလဲဆယ်တောက်တယ်လို့ပဲဗျာเนาะတင်ကြီးတွေရလဲကဘလူးအဆယ်နဲ့အတယ်တွေကတော့ဥကင်ကြီးတိုင်းပဲเนาะလို့ပါတာရဲ့စာပစ်တွေကဘလူးကြီးမှာတလုံးပေါက်ပြီးတော့ကျွန်တော်တို့ဒူးစစ်ပြုတ်သွားပြီဗျာเนาะရုံးလေးနေမှာကွီးမျိုးနဲ့မှရမှာတဲ့အားကြီးနဲ့လို့ပေါက်ခဲ့ရတယ်မမှန်ပါဘူးเนาะဥကင်ရဲ့နဲ့ဆိုဖြစ်ပါတယ်เนาะဟုတ်ပြီကကြီးအဲနာပြီဇီကွက်ဒီဒါသေးတဲ့တသားကြီးကကြီးမိွားပြီဇီကွက်ပြမလာပြီကောင်းတယ်ဗျာနော်ဟုတ်တယ်ဟုတ်တယ်ဗျာနော်အညီကိုရေးရေးတယ်လို့ပါပဲလို့နော်မကတော့စစ်တူးပါဗျာနော်ကကြီးစားပဲပါဘူလာဘီကကြီးရဲ့စားပဲကရုံးလေးမှာတလုံးထက်မှန်ပေါက်ပြီးတော့72ဖြစ်သွားခဲ့ပြီဗျာနော်ဘူစားပဲမတင်နိုင်ဘူးကွာဘူစားပဲကိုလုံးလိုက်ပြီးရဆက်မှာပေါ့ဒီခန်းသားများတော့ဟမ်ဘယ်လိုလဲဘူစားမောင်းသူခန်းနေကြပဲခန်းနေကြပဲလည်းလေးလေးဆောက်ရပါလေဖမ်းတာများတော့မဟုတ်လကားလေးတော့ဆုံးဆုံးကိုလူးကြည့်တယ်ဒါလေးပါလားဖြစ်တဲ့ခါမှာမဟုတ်ဘူးဟုတ်ပါဘူးဟုတ်ဒါလေးကဒေါင်းလေးကအာဒါကြိုင်နပွဲကြိုင်တပေါင်းနေတယ်နော်ကျုံမန်းလေးတော့ဟိုကပြပတ်တယ်ပြီးဟောကျုံမန်းရေတော့ရာသွေနေကြတော့ပြန်မလွန်ရက်စည်းစည်းနော် 72 ပါဗျာနော် 72 မှာကျွန်တော်တို့ကကြီးစပက်သောသားကြည့်ရှုရမပြထိုးတာပြီရုံးလေးမတင်ရတဲ့ပြူလာတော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 ့အရာမမြင်ဘူးသူပြီးအောင်ပြန်ပြီးတော့ညိုကြီးမမြင်ဘူးကြိတ်သွားကြိတ်သွားဒါကြီးဆက်ပဲပဲနော်ဟုတ်ကဲ့ပါဗျာနော်ရုံးလေးကရော့နေတယ်တော့ဘယ်တော့ဘယ်တော့ဘယ်တော့ပြူလာတော့ဆက်ပဲရပါတယ်ဗျာနော်ဒီလိုလားဆာဗစ်တလုံးတမန်ပေါ်ပြီးတော့37ဖြစ်သွားခဲ့ပြီဗျာနော်
Urabi, the die by two wagger, not 73 sub it, shame of it. It's all my Ming Lava, like you, Ming Lava. Haji Sabi Bagano. G. Turabi. Haji Sabi, not your dog, only yet. Not Joe, Joe, you got a lopa wagger, the job. Deep you wagger. Okay, but you know, everybody, I'm a guy, not you know, this way, this way, you know, you don't see someone to wear. Give a head and every name of a man, no? Nimura, we know, I'm not you know, I have a okay, but then I do the light out of it. It's so down, pay up here. Okay, the new one is well, not people realize in any good or not. We are going to go to my people. We are to go to my people. No, we are going to go to my people. We are going to go to my people. We are going to เออครับเออเยอะกว่าเยอะกว่าล่ะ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 เยอะกว่าล่
ွဲတွေကိုခက်လို့ရတာဗောတော့ဟုတ်ကဲ့ပါဗျာတိုင်းတိုင်းဆာဗစ်လောက်ထမ်းမှန်ပပြီးရတော့เนาะကျွန်တော်တို့93ပြောွားခဲ့ပြီဗျာเนาะဘာပြောလဲပြီးတော့ကြောင်ရပြီးတော့ဟောတရေမရှိပါဘူးဗျာเนาะတရေကကျွန်တော်တို့အเจ้าဖန်လို့ပန်းရောက်ကတက်လောက်ပါတယ်တဲ့เนาะဒူရာဗျမေးကရုံးလေးတာယာဖန်ပြီးတင်နာပေးတယ်တာကြီးအောင်းနေဗျာเนาะတာကြီးရဲ့ဝေးရပြတဲ့တက်ချင်းနေရเนาะအပွဲအပွဲမှာတော့ကျွန်တော်တက်ကြီးလို့နိုင်လားဗျာเนาะဒီကိုင်တက်ကောင်ပေါ့โอเคဒီပွဲတွေနောက်ပတ်ကြလို့ရှိရင်ကျွန်တော်တို့ဒီလိုချက်စာကွင်းမှာလဲဘာရောက်အားပေးကြဖို့နောက်ဖိတ်ခေါ်အပ်ပါတယ်ဗျာနော်ကဘလူးစပိမမနိုင်တာနေရာတော့အဲ့လိုပြောလို့မရဘူးလို့ပြောတာဟုတ်တယ်နော်ဗဒါကြီးစပိထိုးရပြီဗဒါကြီးစပိတစ်လုံးဒီကွက်ရှိမှန်နော်ဒီကွက်ရဲ့ဘယ်လိုက်မှာပတ်ပြီးတော့နော်ကျွန်တော်တို့49ပြွားခဲ့ပြီဗျာမနေ့ဒီကွာဒီကွာမနေ့ဝင်လိုက်တာကွာမမြင်ဘူးကြာတော့မမြင်ဘူးကြာတော့ချင်းဝင်းအောင်ရှိလားကိုတဲ့ချင်းဝင်းအောင်မတွေ့ဘူးဗျာနော်လာပါဘူးလို့ချင်းအောင်လာပါဘူးလားโอเคโอเคโอเคအားကြောင့်ဘူကဒီနှစ်ယောက်ချားဝယ်သူလည်းနိုင်ပြီရတယ်ပြည့်ကြည့်ပါစာပေပေါ့ဘယ်နှလုံးပေါ့အဲ့နှစ်ယောက်ချားပဲပေါ့ဒီနေ့ကပေါ့မပေါ့ကိုစည်းကွက်ဘယ်လိုင်းလဲနှစ်ယောက်ချားအဲ့ဒါပေါ့ဖတ်ကြည့်ပါတော့ဘွေတို့အဲ့ဘာကဘာပွဲလဲပြတာတဲ့ဒီပွဲတွေပါပဲဗျာနော်ဒီပွဲနှစ်ပွဲအဲအေးဝင်းနှစ်ပွဲဝေးဝင်းနှစ်ပွဲတဲတာပါဗျာနော်နောက်ပါကြရဲ့ကီလိုစစ်တော့အေးဝင်းနှစ်ပွဲတော့ပြန်စော့ပြရမှာပါကက်ကြီးတင်တာပြီဇီကွတ်ဟိုက်ကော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 တကယ်ဗျာနော်တသားရဲ့ကြိုးစားမှုတကယ်ပဲကောင်းပြီပဲလေညမထင်ခဲ့ဘူးဗျာနော်ဟိုက်ရှင်းလို့ရလားကွီးမျိုးတဲ့အားကြီးနေလို့နော်ဘောက်ရရမမမနဲ့နော်ဒီမှာဒီမှာရှိကြပါဦးဒီမှာနာမှုဘောက်ပိုင်းဘယ်နဲ့တွဲဖို့ဗန်လင်ကြားတွေနဲ့ချမယ်ဗျာတော့ကျေးဇူးလိုက်လို့ပြောပြလိုက်ပါလို့နော်ဝေးဝေးဝေးသုံးစားဗန်လင်ကြားတွေဆိုတော့နည်းနည်းကြားတယ်မဟုတ်ပါဘူးနော်ဒီကွင်းလာတာကျွန်တော်တို့ဟိုဖစ်ပူလီပြန်နော်ကိုရောင်ကောင်ကွဲမှာကကြီးစားပြပါဗျာနော်မကတော့ဘူးဘူးပါထိုးတာပြီလက်ဖို့ပြွားခဲ့ပြီဗျာโอเคပါစာပင်ထိုးတဲ့ထင်ကြရင်မအော်ဖို့တော့မအော်ကြဖို့တော့နော်ကျွန်တော်တို့ international တန်ချုပ်ကြီးအဘိုးဒါရတော့နော်တောင်းခံပြီးတော့တောင်းမှန်တာပါတယ်ဗျာနော်ကျေးဇူးတင်ပါတယ်
ကိုမျိုးမာရတဲ့စီညနေရမယ်။ပောက်ခရရတွေမမှန်မှန်နဲ့လို့နော်။ဈေးတွေကရောက်နေတာကြာပါပြီလို့ဒီမျိုးအပိုင်တပွဲလောက်တယ်ဟုတ်ကဲ့ပါဗျာနော်ကျွန်တော်တို့မှဒီမှာကားထားခဲ့ရမလို့ဖြစ်နေပြီဘလို့အပိုင်တပွဲလောက်လာတောင်းလို့ဟုတ်ကဲ့ပါဗျာနော်ညကျရင်လမ်းနေရပါနော်ဒီလေးရေးပါโอเคပါတပတ်ခါမှပြန်လာခဲ့ပါမကတော့လက်ဖိုးပါကကြီးချိုးရပြီတာကြီးကောင်းတယ်ဗျာနော်ဒါလည်းရဲ့နော်ခေါင်းပေါ်တော့ဒီနေ့တော့ကျွတ်သွားခဲ့ပြီဗျာနော်မြင်ဘူးလားအပြင်မထဲလစ်ပြီးတသားကြီးတဲ့ဟုတ်ပါပြီနော်ဟူရပြီကကြည်ရလာသေးတယ်ဒီကွက်ဟုတ်ကဲ့ဓမ္မပွဲမဟုတ်ပါဘူးဒုတိယပွဲပါတော့နော်ဟုတ်တယ်နော်ရှိပါနော်လာရအောင်ပြီးတော့ကျေးဇူးများတင်ပါရဲ့နော်ဟုတ်ကဲ့မဲမကြော်ပါနဲ့အားကြီးနဲ့လို့နန်းဦးရေနော်မကတော့လက်ဖူပါကကြီးစပ်ပြပါထူတာပြီပိုက်တူပါခဲ့ပြနော်ဘတ်မောင်းပဲပြတယ်ကဣသေးဟိုလက်ပါပြနော်ကကြီးရဒုတိယအတ္တဘယ်တဲ့လက်ခံလာ39မှာတဲ့သူ့ကမိုင်းနဲ့သူကြီးပဲသူမင်္ဂလာပါ။မိုးစောမင်္ဂလာပါဗျ။တတိုင်းစားပြထိုးတာပြီ။ကကြည်လိုက်တင်ထားနိုင်သေးတဲ့ဈေးကွက်။ဟုတ်တယ်ဗျာနော်။ဓမ္မပွဲကကြည်လို့နိုင်တာတယ်ဗျာနော်။ဒီနေ့ကတော့ကကြည်ရဲ့နော်ချင်းဖန်းချင်းတင်အားနဲ့ရုံးအားတွေရတော့ဗျာနော်။တကယ်ကိုအမကန်းတော့ကောင်းတယ်ဗျာနော်။ဒီစွတ်တော်တယ်ဗောနိုင်နေတာတော်တော်ဆော့။ဒီရတော့ကကြီးခက်ကစားနေရတော့နော်ကကြီးမဟုတ်ဘဲနဲ့မူချရွှေကိုလားထင်မှတ်နေရတယ်နော်ကဲမင်းရဆိုနွေရတယ်ခရောမင်းဆက်ပြီးတော့လုံးလေးကကောက်ကောက်တော့မရှိဘူးအဲဟုတ်ကဲ့ပါဗျာနော်အကြာမင်းကြည့်နေပြီကဲကဲဘိုက်တူဝါရတော့ဘူးလက်ပါဒါ ਈ ဆပ်ပဲဗျာနော်။ဒါ ਈ ဆပ်ပဲဗျာနော်။ဘူရာဗီ။ဒါ ਈ ကောင်းပြီဗျာနော်။ဘကတော့ဖိုင်လက်ပြူဝါခဲ့ပြီဗျာနော်။အမေရောဘာ။ဒီလက်တွေ။ဒီနေ့တရားရင်တလုံးလုံးအေးပါဟဲ့ဖိုင်လက်ပါဗျာနော်ဟုတ်လားဗျာကကြီးတာယာတင်ရပြည့်တဲ့ဈေးကွက်အာရပဲကောင်းတယ်ဗျာနော်ဟဲ့လို့ဟဲ့တိုင်းမထိုးဟုတ်တယ်ဗျာနော်ဒီကွက်ရေချေတွေပြန်ရလာပြီးတော့ကကလူရဲ့စားပွဲတွေအလောက်လောက်လာတာပြင်နော်ကျွန်တော်ခန်းချင်းဆယ်ချင်းတွေတကယ်ကောင်းမွန်လာတယ်ဗျာနော်ကကြည်ထိုးတာပြီပိုက်ထက်တိုးပြန်ပြီဗျာနော်နောက်ဆုံးမှာရှင်ပွဲလောင်းတိုင်းအများရန်ရှုံးနေတဲ့ကြိုက်ထူတာနဲ့ရောက်နော်လိုက်တယ်မှာရင်မဖြစ်နေကြပါနဲ့လို့နော်တတိုင်ထိုးတာပြီပိုက်တိုးပြန်ပြီဗျာနော်အားလုံးပဲတကားခေါ်ရှိနေဒီဘွဲမှာကကြီး၃ဘဲနိုင်မယ်ထင်မိတယ်တကယ်လားအတိုင်းတိုင်းဖြစ်ဝဲတော့ကိုကတော့အီမီဆန်ရောက်ကြဖြစ်လာမှာပါဒီတိဒီတိပြနော်ကိုချင်းထိုးကကြီးရတယ်ဟုတ်ကဲ့ပါပြောပြလိုက်ပါကကြီးရကိုချင်းလေးထိုးပြပြပါတယ်နော်ကကြီးပြောမင်္ဂလာပါအောင်မြို့သူလက်ဖိုက်ပါဗျာနော်လက်ဖိုက်ပါကကြီးစက်ဖိုက်ပါဗျာနော်ထိုးတာပြီရုံးလေးတာရဖိုင်းတင်တာပြီတဲ့တတကြီးကောင်းတယ်ဗျာဟာရေမခေါဘူးလို့ချီးကပ်ပါတယ်ဟိုကတော့မဟုတ်လိုက်ဆိုင်တော့ဆိုင်ဝေးတော့အားလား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 အားလ
ကျွန်တော်ဖိုက်လက်ပါတော့ဘွဲကအဲ့လိုမြန်မြန်ကြည့်ကောင်းလားကျေပါတော့ကပ္ပူစားပေးပါလက်ပြောကြရှော့ပါတိုက်မှန်းလာတယ်ပြန်လုံးအင်းနာပြီတတကြီးဘောင်းနေပြန်နော်ဟုတ်ကဲ့ပါစွာတီပါဒီဘွဲကမန္တလေးရွှေချင်းလုံးမှာဖိုက်နေတာကြိုက်တယ်ကြိုက်တယ်အဲ့လိုမြန်မြန်ပါကြိုက်တယ်ရွှေချင်းလုံးမှာမဟုတ်ပါဘူးလို့ဘောလီဘောကွဲမှာကန့်နေတာပါနော် ဟုတ်တာပြီဗျရိုးလေးကောင်းနဲ့ခုပြင်တင်လာပေးတာတတ်သားကြီးကောင်းတယ်ဗျနော်ဘူးချင်းသွားလုံးစပြီးဟုတ်တာပြီဗျဇလက်စပစ်ချိန်ပါဗျနော်ကရင်လေးပါစားကရင်လေးပါစားတိုက်ကတ်ထားပေးပါကုန်လေးဗျနော်ဟုတ်ကဲ့ပါဗျနော်ဒီစပစ်ပါကြာကြာဇလက်စပစ်ချိန်ပါတတ်သားကြီးစပစ်ပါဗျနော်ဟုတ်တာပြီကပလူကောင်းတယ်ဗျဒီကွက် ကတရားတော့ပကံပြားတော့ပဲပြားပြနေတော့တော့ကြောက်เนาะကျွန်တော်တို့ဘိုင်ဟိုမကြော်ခဲ့တော့တော့ကြောက်ရမတမတ်ကိုဆုံးရှုံးလိုက်ရတယ်ဗျာเนาะဘိုးရောရတယ်ဘာလို့ငါကတော့လက်စစ်ဆပစ်ချိန်ပါဗျာเนาะဘာပြောရလဲမယ်ရမယ်တောင်းတာရုံလေးပဲလို့ဘိုင်နဲ့ဟုတ်တယ်ဟုတ်ပါတယ်ဖြစ်ပြီးတဲ့အဲ့အတွေ့အကြုံနဲ့ဘလင်ကစုံငင်းနဲ့အားကြီးနဲ့เนาะကကြီးစားပေးပါဗျာ ဟိုးလာပြီကျွန်တော်လေးကောင်းတဲ့ခုပြီးတာယာတင်လာတဲ့တတ်သားကြီးကောင်းတယ်ဗျကျေးဇူးရေးစိတ်ရေးမကောင်းတာလို့မင်းကလည်းလူလူနားမလဲဘူးကကြီးပုတ်ချင်းသိုးပါမတိုင်ရောနေပါမလေးရှိတောင်းတာပါဗျာတိုက်တယ်ကျွန်တော်တို့နိုင်စားပေးထိုးလာပြီပိုက်တူပါခဲ့တယ်ဗျာနော်စားပေးပါမယ်နော် မကရကျွန်တော်တို့လက်စစ်ပါပဲဗျနော်အဲ့လပါဗျနော်လက်စစ်ပါရှင်လေးပါလက်ကြီးစားပေးပါဗျဘူးလာပြီကတော့လေးကောင်းတဲ့ခုပြီးတော့တင်နာပေးတဲ့တတ်သားကြီးဟောဗျာနော်ဒီလည်းမိပဲဟုတ်ကဲ့ပါနော်ဘူးတရေမတွေ့ဘူးဗျာတရေမရှိပါဘူးလို့နော်ကျွန်တော်တို့ဘိုင်းရောက်ကတ်တလောက်ပါတယ်တဲ့နော်ဘူးလာပြီဒီကဘလူးပဲရှိရဲ့လောဆယ် အဲ့ဒါကြီးစပစ်ပါမကတော့စစ်လက်ပါဗျနော်ဟူတာပြီဝေးဝေးဝေးပေါ်ပြွားကတော့ကြောင့်လက်စစ်စပစ်ချိန်ပါဗျအဲ့ဒီနေ့ကတော့နော်ကျွန်တော်တို့တတိုင်းရဲ့စပစ်တွေရတယ်နော်ကျွန်တော်တို့ပိုက်တူဝေးနေတယ်လေးမြန်နေတယ်အခြေရတယ်ညားရတယ်ဆိုတော့ဗျနော်အဲ့ဒီလိုစစ်ဆောင်ကွင်းကြရတယ်နော်ကျွန်တော်တို့အားပေးကြဖို့ဖိတ်ခေါ်ပါတော့ဗျကကြီးစပစ်ပါဟူတာပြီ ကကြီးစပစ်ပါဟူတာပြီကကြီးစပစ်ပါမကတော့1စစ်ပြွားခဲ့ပြီဗျာနော်ကကြီးထိုးတာပြီကကြီးထိုးတာပြီ
ရတော့နော်ရဲစက်တွေပြောလို့ပဲဖိမှုနီရနော်ကိုရကောင်စပဲတွေရတော့ဆိုးပြန်ပြီဗျာနော်ငားရပေါ်ရစစ်ပါဗျာနော်အေးတို့တက်ကိုကိုမလိုက်လွှဲတဲ့ကောင်တွေထိုင်ကုန်တယ်တော့အားကြီးနေလို့နော်ကဲပါနော်အခုဆိုလို့ချင်းဒီနေ့ရတော့เนาะကျွန်တော်တို့ဂရုံးလေးနဲ့တသားကြီးနဲ့ဘက်ကအမားယုံးနေများနေတယ်လို့ပြောရမယ်ဗျာเนาะဆိုရင်နောက်တစ်ပတ်တနေ့ကနေနေ့မှကီလိုစီသားပါနှစ်ပွဲရှိပါတယ်ဗျာเนาะလိုင်းလည်းအားပေးကြပါဦးလို့เนาะဟုတ်ပါတယ်ကရင်လေးပြောသလိုပါပဲလို့เนาะအာသုံးစီးရတယ်เนาะဒါတော့ကရင်လေးပါဗျာเนาะလိုင်းကစီဝါရအောင်မဟုတ်ကြဘူးဘယ်လိုမျိုးပြန်လိုက်ရမကတော့မကတော့ကျွန်တော်တို့ဒူးစစ်ဖြစ်သွားပြီဗျာနော်အေးရဲမပါတော့ပွဲမစုဘူးတဲ့ဟုတ်တယ်ကိုကြီးအမှန်ကန်ပါနော်ဘကြီးစားပေးပါဗျာတူရပြီပိုက်တူသွားခဲ့တယ်ဗျာနော်မကတော့အချင်းမျိုးမဲ့စစ်တူဖြစ်တယ်ဗျာနော်ဟုတ်တယ်ကြီးလေးနော်ဟုတ်ကဲ့ပါလို့နော်ကြိုပြလိုက်ပါမယ်ချုပ်လေးကိုဒါဒါကြီးစပစ်ထိုးရပြီ။ရကြီးတင်နာပြပြပြီဈီကွက်။ဒါဒါကြီးမိွားခဲ့ပြီဗျ။ကောင်းတယ်ဗျာနော်။ဈီကွက်ရတဲ့ချင်းကိုဒါဒါကြီးတော့ကိုယ်တိုင်ဖက်ကိုယ်တိုင်တင်ပြီးတော့ကိုယ်တိုင်ရိုက်သွားခဲ့တော့ကြောင့်72ပြွားခဲ့ပြီဗျာနော်။မတမတတရတော့ကြောင့်။ဒါဒါကြီးကတော့ဒီကောင်းပါတယ်နော်။ဒါကျင်မင်္ဂလာပါ။ပထမဘွယ်ကကြီးတို့နိုင်တော့ဗျ။ဒါဒါကြီးထိုးရပြပြီ။ဘာတင်နာပြတဲ့ဈီကွက်။ဟုတ်ကော။ခွေးကြီးရဲ့ခွေးကြီးရဲ့ဗရမဘွယ်ကကြီးတို့နိုင်တော့ပါတယ်မကတော့2စစ်ပါဗျာနော်ဝဲဆက်ပြီးဗျာနော်ထိုးရပြီကိုရုံးလေးမတင်နာပြတဲ့တသားကြီးဝတ်ထားတယ်ဗျာနော်ဟုတ်ပါတယ်ဈီကွက်မိကျန်စာဝန်းခဲ့တယ်ဗျာဈီကွက်မိကျန်စာဝန်းအမိရဲ့ဘယ်လိုမိကျန်စာဝန်းမိကျန်စာဝန်းတယ်ဟုတ်လားဟုတ်ပါသော။ကြာကြီးကြီးမကတော့ပထမပွဲတိုင်းပဲတဲ့ကကြီးထောင်ချင်းဆရာမျိုးတိုင်းပဲတဲ့နော်။နိုင်ကြလားလို့ဒီလေး။ကို့မိဘကတော့နော်ဆင်ပါဆင်တော့နေနေတယ်။ဆိုလေးနဲ့ကိုပကေနင်းနေချောချင်ပါလေ။ကြည့်ရတဲ့အားကြီးနေတယ်နော်။အတားကြီးစားပြထိုးတာပြီ။ကောင်းတယ်ဗျာနော်။အတားကြီးရဲ့စားပြပိုက်ကောင်းစားပြတော့နော်ကျွန်တော်တို့ကဘလူးခြေထဲမှာပေါွားခဲ့တော့ကြောက်8 12ဖြစ်သွားပြီဗျာနော်ရေဝမ်းတောင်ပေးထားတာဝမ်းတောင်ပေးထားတာ8 12မှာဘလူးတွေချိတ်ခွဲမလဲကြည့်မယ်ဗျာနော်ဘူရပြီဒီကွက်ပဲဟောတော့ဟောတော့ကကြီးစားပြပြနော်ကကြီးထိုးရပြီဟိုက်ကောဟိုက်ကောဟိုက်ကောမကတော့ဟိုအိမ်ပြွားပြီဗျဟုတ်ပါလေလေးစားပါလားကျောင်းကြီးရဲ့ပါဦးကျားကွာမယငယ်နဲ့ပကင်ရမလာဘူးလားတဲ့မလာပါဘူးလို့နော်မယငယ်နဲ့ပကင်မလာပါဘူးဒီငယ်နဲ့နေနေပါဟာမချီပွဲလားမချီပွဲမဟုတ်ပြန်တော့တဲပွဲလေးပွဲပါမကတော့ဟုတ်အိပ်ပါထူရပြန်ပြီပြန်နော်ကပြာကြပါရေဘာနဲ့လာရော့အောင်ပါအေးဟုတ်စားပစ်ချိန်ပါဗျညကြီးတော့ဘာမှအဲ့ရတော့မလဲဘွမ်းနဲ့ဒါကြီးစားပစ်ထိုးရတယ်ကောင်းတယ်ဗျာနော်ဒါကြီးရဲ့စားပစ်တွေကပိုက်ကောင်းထောက်ပြီးတော့လုံးပြီးတလုံးလုံးလာတယ်ဗျာနော်မကတော့နိုင်ဟုတ်ပါဒီကောင်းပါဟုတ်တယ်ဗျာနော်ဒီနေ့ကကြီးရဲ့ငါချင်းချင်းချင်းတောင်းနဲ့စားပစ်တွေကနော်ကျွန်တော်တို့ဘကင်နီးပါးကောင်းလာပြီပြင်ဘကင်
南京的呀，下来呀，勤劳干嘛嘛，洗脚了。他从那里收兵的，他们这边有丁磊的了，反正他那排名啊，哎呀，好得了，喏。他在这边读了呗，高了呗。你呀，我过了没那高了呗？人牛犊子呀，你下来。哪个了？哦，哪一边呢？阿吉下边吧。阿吉，出来呗！出来！哪里的哥？他在这里搞那个大活的，哥呢？他在这里搞那个，那就那机关谁不搞呢？搞过了，张队的让谁弄呀？那个了，哪一号吧？别，别，别。好这边呢？都来当代表吧，路人，奶奶呢？表来办嘛，喏。表没接到，都来表来办，别大大一下被偷了呗。该不接哪来？机关，搞这边喏。嗯，那面。也是路那面，你那不管那路呢？搞不着，再往那，再搞那搞呢？那边没得八卦嘞 ，OK 吧，别喏。反正呢，先不要紧的，明年嘞，注意下边喏。那高薪、收入呢，都涨多的不得。该几下边吧？土那边，大吉，搞那苦那边，搞那边喏。大吉那是土龙，该几呢？是几个奶奶的，都在工厂。大吉下边吧？土那边，该几呀？那里嘞？ก้าวเนี่ยก็จีบแบบเนี้ยเนาะทีนี้เราก็จีบเนี่ยเสียงนี้เลยฟังยังเนี่ยเนาะเราจะเราถ่ายอยู่ยาวขนาดเราตัดเอาเชื่อมเข้าด้วยเนี่ยเสียงเสียงเต้าเปลี่ยนเพี้ยนอะไรแบบเนาะทูดาบีเราเลยก้าวเนี่ยคู่บิดตายเดินหน้าไปเลยตัดได้โอ้ยพี่ดาวแต่แม่ป่วยแล้วเนี่ยแต่แม่ป่วยกูยังปีว่าเราคนนี้เราสิได้ดูดีอะไรป่วยไปแล้วเนาะแม่ป่วยหรือเปล่าแล้วเบื่อแล้วเบื่อแล้วดูดีอะไรป่วยไปกูยังเนาะแต่แม่ป่วยก็จีรุ่นไหนนะไป
ော့ကိုယ်တိုင်ဖွားတတ်တယ်ဗျာဘေးထွက်သွားတယ်နော်မကတော့နိုင်ဟုတ်ဖြစ်သွားပြီဗျာနော်ပွဲစဉ်တွေကတော့တစ်ဖက်နဲ့တစ်ဖက်ရှော့တွက်တော့ရိုးတွက်ခံရမဲ့ပွဲပါဗျာနော်လက်ကုံးမဟုတ်ဘူးညာဖြစ်ပူလီမှာနော်ကျွန်တော်တို့ဘာတော့ရေခဲလူသားကကြီးဖန်ပြအားပေးနေပါတယ်ဟုတ်ကဲ့ပါတို့နော်ကြိုက်တဲ့ကစားသမားကိုအားပေးလို့ရပါတယ်ဥပင်ကပ်ပွဲပြီးပြီးကွီးတဲ့ဘသူနိုင်ွားလဲတဲ့ဥပင်ပွဲမှာတော့ဘကင်နိုင်ွားတယ်ညီလေးနော်ဥပင်ပွဲမှာကဲ့ဘလူတို့နိုင်တာပါတယ်ဒါလေးနော်တတိုင်းစားပေးရရန်ကောင်းတယ်နော်တဲ့စိတ်ညစ်ဘူးတဲ့အားကြီးနေတော့ကိုဘကင်ပဲပြောက်လဲဆိုနော်လင်လိုက်ရနေပါတယ်လို့တတိုင်းစားပေးထိုးရပြီကကြီးနပြမတင်နပတဲ့ဇီးကွက်ချင်းချင်းတရနေမှာပိုက်တိုးရတဲ့တို့ကြောင့်မကတော့ဝမ်ဟုတ်ဖြစ်သွားပြီဗျာနော်ဝမ်ဟုတ်မှာတော့เนาะကျွန်တော်တို့ဘသူနိုင်မဘသူရှုံးမဲ့ဆိုတော့ရန်တုပ်လို့မရသေးဘူးဗျာနော်ဘာမှမဖြစ်တော့ဘူးဘသာကြီးရဲ့စာပေထမ်းမှာစောစောကြည့်ကြည့်ရမှာပါဘသာကြီးထိုးရပြီကကြီးခေါင်းနဲ့ခုပြီးတော့တင်ရပတဲ့ဇီးကွက်ရုံးလေးပြန်ပြီးသွားပြီဗျာနော်သသာကြီးဟုတ်တယ်ဗျာထိုင်ရလိုက်ပါလားလို့ကြည့်ရဲရပြီရပြီရပြီအဲ့လိုကြည့်ရဲကျေးဇူးပါမကတော့ကျွန်တော်တို့တူဟုတ်ဖြစ်သွားခဲ့ပြီပြန်နော်တူဟုတ်မှာတော့နော်ကျွန်တော်တို့တတကြီးရဲ့စားပဲ့တယ်နော်ဘယ်လိုထူးထုပ်နေလဲလာမယ်ဆိုတော့စောက်စားကြည့်ရှူရမှာဗျအဲ့မတ်တွေကလည်းတဖြည်းဖြည်းနဲ့ဒီလေလိုက်တက်လာပြီဖြစ်တဲ့တော့ကြောင့်နော်ဘွဲတွေကလည်းကြည့်ကောင်းလာပြီပြန်နော်အဲ့ဒီအဲ့ဒီ Okay ကျွန်တော်တို့ဒီဟုတ်မှာတော့တတိုင်းရဲ့စားပစ်တယ်နော်ဘလို့အထူးလုံးလုံးမဆိုတော့စောက်စားကြည့်ရှုရပါမယ်အစဲထောက်တွေကောင်းကြတယ်ဗျာဟုတ်တယ်ဗျာနော်ကျွန်တော်လိုပါပဲအစဲထောက်တွေကောင်းကြပါတယ်ကျွန်တော်ညီပါကောင်းကြပါတယ်ကက်ကြီးအိုးကကိတ်နေရောတဲ့ဩဒုက္ခပဲလို့နော်ချင်းလုံးကိုကြည့်ပါလို့နော်တတိုင်းစားပစ်ထိုးရပြီပိုက်ထိုးရတယ်ဗျာအေးကကြည့်ရတယ်ဒီမျိုးအ
ဲ့ဒီလေးကိုပေးချလိုက်ပြတယ်ပေးချလို့တော့မရဘူးကျွန်တော်ကပဲချပေးမှာလို့နော်ဘယ်လိုဖြစ်လို့ပေးချမှာတော့အားကြီးနဲ့ဒီလေးကိုပေးချလိုက်ကျွန်တော်တေဝမ်းမှာပေါ့ကျွန်တော်ကပဲချပေးမှာပါနော်မကတော့ကြုံယူတယ်ဟုတ်တူးပြေးသွားပြီပြန်နော်ကကြီးရဲ့စာပေဟုတ်တူးမှာဘယ်လိုလုံးလုံးမဆိုတော့စောက်စားကြီးရှိရမှာဗျကကြီးထိုးရပြီဗျာနော်ရုံးလေးကောင်းတစ်ခုထားပြီးတော့တာယာတင်နာပြည့်တဲ့တာယီကောင်းနေဗျာနော်ဟုတ်ပါပါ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 ဘယ်ကနေအောင်တက်ဖြိုးဆော့ပေးမယ်ဒါကိရရရအားကြီးလေနော်တာယီစပ်ပေးပဲနော်အမကတော့တူဟုတ်စပ်ပေးချေပါထိုးရပြီကောင်းနေဗျာနော်ဒီကွာကကြီးကွာနော်ကျွန်တော်တို့ပုံမှန်ခြေုံမိဖို့ဆိုလို့ရှိရင်လက်တစ်စက်လောက်ပဲလုပ်ပါလေနော်ဒီကံနီးပြီလို့ပြောရမှာဗျာနော်မကတော့ဟုတ်ဘူးပါကကြီးစားပေးပါဗျာနော်ကကြီးထိုးလာပြီကောင်းတယ်ဗျာနော်တသားကြီးကောင်းတယ်ခုထားတာတသားကြီးကကြီးဆက်ခြင်းလေးတက်ပေးမယ်လေနော်ခုလိုက်မလို့ခုလိုက်မလို့နဲ့နားလည်းမှုရွယ်ပါခဲ့တဲ့အတွက်ကြောင့်နော်ပြီးခြင်းအောင်စောင်းတဲ့ပုံစံမျိုးပဲဖြစ်သွားခဲ့တယ်ဗျာနော်အဲ့ဒါတော့ဘယ်လေးပြောတော့ပါလို့နော်ဟုတ်ပါဘူးခုနပြောတာလားအမျိုးသမီးမင်္ဂလာပါအဲ့ဒါမိုးရေးရေးတော့မကတော့ဟုတ်ဟုတ်စားပြည့်ချင်းပါဗျာနော်ကကြီးစားပြည့်ကတော့လေးရှေ့ကိုဖြောက်ရမှာတဲ့ဟုတ်ကဲ့ပါဗျာခုဖြိုးလေးပြောပေးလိုက်ပါဗျာကပ်လူရေအားပေးနေတာဟုတ်ကဲ့ပါကကြီးကိုစော်ပုတ်တလို့မျိုးလေးပုတ်ပါလို့တာဟုတ်ကဲ့ပါတော့နော်တသားကြီးစားပေးပါဗျာနော်တသားကြီးထိုးတာပြီကကြီးမတင်တာပြတဲ့ဇီကွက်စင်းစားနဲ့စင်းစားနဲ့ဝေးနည်းနည်းလားနည်းနည်းလေးနည်းနည်းလေးပြုစုပြုပြီးတော့ဟိုရိုးရိုးအဲ तू ကလည်းကြည်နေအားပါလို့ဗျာနော်စိတ်မရှိပါနဲ့ပါပါတော့မှာပါဗျာကြည်နေအားပါလို့ပါနော်ချောင်းလေးကတော့ကိုင်းနဲ့ဝင်ပြီးကြောဒီဘွဲတော့အဲ့ဒီလိုက်ဓမ္မခေါင်းပပနေတဲ့အကူကြီးရနော်ဒီဘွဲကိုကျွန်တော်တို့ဘက်9000ကျီလောင်းနေတယ်ဆင်းမယုံနေအကင်တော့ဝင်လာတယ်နဲ့ကကြီးမတည်ဘူးလားတဲ့ဟောအဲ့ဒါတော့ကျွန်တော်တို့မသိသေးဘူးဗျာနော်ကကြီးစားပေးပြပြကကြီးစားပေးပါမကတော့ဟုတ်ဘူးပါရှင်းခက်တာဘရောလိုက်တာထွက်ကြအဲပုံစံကနေတိုက်လို့ခဏတာနားယူထားရပြန်နော်ရပါလေးရပါမယ်မစ်ဆာယူစားပြီလေဒီထဲကတော်တယ်နေကကြီးစားပေးထိုးရပြီရတော့သေးတယ်ပြန်နော်ဟေးဒီကွက်မိဝခဲ့ပြီထိုးရပြန်နော်လုံးလုံးကြီးမှာလှုပ်လှုပ်ပြီးတော့เนาะခန်းကြီးจ่อထွက်လာကြတော့ဒီကွက်ဒူးနဲ့တာယာဖမ်းပြီးတော့တက်ပလိုက်တဲ့အတွက်ကြောင့်เนาะကျွန်တော်တို့အကြမ်းမျိုးမဲ့ point 2ပြေးသွားခဲ့ပြီဗျာเนาะကကြီးစားပေးပါကကြီးစားပေးပါ point 2ပါဗျာ point 2ပါဗျာเนาะကကြီးစားပေးထိုးတော့မယ်ကကြီးထိုးတာပြီဗျာเนาะရုံးလေးတာယာမတင်ထားတယ်တတကြီးကောင်းနေတော့ပဲဗျာသူမျိုးရဲ့ခရိုနဲ့တွေ့ရိုက်ကောင်းတွေတည်ပြီးတော့နန်ရိုးတွေတချောင်းစီကျိုးကရိုက်ချိုးပလိုက်မှာလားနော်တတကြီးရဲ့ဆာဗစ်မကတော့2 point ပါဗျာနော်ဟိုဓာပြီဒီကွာပေါင်းတယ်ဗျာနော်ရက်စစ်လို့မြန်ဆင်းရတဲ့ဘဝနဲ့တော့ကျွန်တော်တို့ဒီကြတေရတဲ့တက်ချင်းတန်နိုင်ကြတဲ့အတွက်ကြောင့်အမကတော့ white two service change ပြောခဲ့ပြီဗျာနော်ဟုတ်ကဲ့ဒါမှတနေ့ဝင်နေကြရလဲဒီပွဲနှစ်ပွဲကိုဒီလိုစစ်ဆောင်ခွင်းမှာဘာရောက်ကစားမှဖြစ်တဲ့အတွက်ကြောင့်ဒါရောက်ကြည့်ရှုအားပေးကြဖို့ဒီပုံမှန်မှတရားရှင်စီတိုင်းကိုစိတ်ဆန္ဒနဲ့ဖိမတ်တကပြုအပ်ပါတယ်ဗျာနော်ခဏမိတာလိုက်နားလာပြီခဏမိတာလိုက်ဒီတာမေဘောကအဲ့လောက်ပြရောက်ခံစားရရဲ့နော်ဟေးဒါတော့ကျင်လေးပါလို့နော်ကျင်လေးကတော့ဒီပွဲပြင်းတော့ဖင်ဆေးရတော့မှာပါ။ဟဲ့လုံးလုံးဝင်လုံးဝင်မိတဲ့သူကလာပါဒီမှာ။ဒီလေးကောင်းလေးကောင်းလေးနည်းလားပွဲလေးကကောင်းနေပြောလို့ကျင်လေးကကောင်းမယ်ဖားနေပြီကက်ကြီးရတယ်အားကြီးတယ်လို့နော်
Kaji sampai dora bi. Dongle, kau nak tanya aku ni nak biar dina le. Tadai. Hey, jiwa miwa ke le biar no, jiwa tak cie. Kau le biar no. ปีบ่ฮ้องบ่ได้อาเป็ดเนี่ยปริตเตดิอ่ากูสิกว่าจีเปลี่ยนเลยกาเนาะจรเราตองมันนี่แผ่นลาบาบีเด้อสิกว่าเปลี่ยนลาบีเปลี่ยนลาบีเนาะจ้ะสิกว่าดิเนี่ยแหละถั่วลาอะแล้วเจตุติมาแล้วโอเคบ่ากูสิกว่าก็บ่มันไหนไม่ดูว่าเราอยู่เอวาไปเนาะจรเราโอเคสิมาเนาะอ๋อนี่มาสิมามากะจีอ่ะโอเคบ่าเมงลาบาญีอะเปียวๆๆจีตุติมาแล้วโอเคสุดแล้วดาตรุดิเนี่ย2ปวยลงกะบลู ตาชูตาอ้าทุ่มหมู่ตาก้องมาเลยเนาะจรเราดูจ้าได้อ่ะนี่ตะเนเนี่ยยาวจีกิโลจ้าวันน่ะบ่สิบาดเลยนะเนาะบ่หลอเอาไปจ้าบ่ยาจรเลยเนาะโอเคโอ้มาเด้อปริตติฤเลยเหมียเอาเนาะจรอตองมันนี่เยซูนี่แหละฉุบเลยဖြစ်ပါတယ်အဲကိုဈေးပွက်လည်းချင်းတဲ့တွေတက်ပါတယ်လို့ကဲအားလုံးကိုသူပဲကျေးဇူးတင်ပါတယ်လာရောက်ကျင်းကျူးတဲ့ပริตติฤရဲ့အများကြီးပဲဗျချစ်သောပริตติฤကြီးတဲ့ကျွန်တော်တို့ရဲ့ဒါစင်ပြူတော်အ
ကျွန်တော်တို့သတ္တကြီးကတုံးလေးပဲဖြစ်ပါတယ်ကျွန်တော်တို့ဒီတော့ဟောညီနေခဲ့ဒါတော့ကျွန်တော်တို့သတ္တကြီးပါဒီနေ့တော့ကျိုးစားရဲ့နေ့ဒါနှစ်အောင်လုံးနှစ်ပွဲသတ္တကြီးဒါရှုံးနေခဲ့တာပဲဖြစ်ပါတယ်ဗျာနော်ကျွန်တော်တို့အကောင်းဆုံးကျိုးစားခဲ့ပါတယ်နော်ကျွန်တော်တို့ဒါပရိသတ်တွေပဲဖြစ်ပါတယ်ဒါတော့ကိုယ်ကိုယ်ပဲကိုယ်စောမဲ့ခေါ်ပါအားကြီးပါဘုရားဒါတော့ကျွန်တော်စောနှင
ကဲကရုံးလေးဖိုက်တင်းမှာလို့เนาะတနင်္ဂနွေနေ့ကျမှကိုကွင်းမှာပဲကိုပြန်ဆုံးမှာမယ်တော့စိတ်ထဲမကြနိုင်ကြီးလေးเนาะဟိုမှာဒါကရုံးလေးပဲဖြစ်မှာပရိသတ်ကိုဘာပြောချင်သေးလဲညီဘာပြောလို့ပြောမအောင်မသိတော့ဘူးတဲ့ဒါကရုံးလေးသူ့ရဲ့ရှင်တွင်ခံစားချက်ပါပဲเนาะဒါတော့ကျွန်တော်တို့ဟုတ်ကဲ့ပါဝင်ရောက်ကြည့်ရှုပေးတဲ့တယောက်ချင်းသေးတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ထပ်ဆက်ပွဲကောင်းတွေရှိရင်လည်းကျွန်တော်ပြန်လွှင့်ပေးမယ်ဗျာเนาะကျွန်တော်တို့ဒါဆက်ပွဲတွေဆက်ပွဲရှိလားကိုကြီးอ๋อโอเคๆอารมณ์ทุบไปเจตุดีกว่านะเนาะสับปวยชื่อเลยเด้อเปียเราเปลี่ยนล้วนไปมั้ยเนาะ